င်လေးစားပါသောမြမပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်။မြမပြည်သူများရှင်ကျမတို့မြန်မာနိုင်ငံမှာပညာပြည့်ဝပြီးနှလုံးလာတဲ့ဆရာဝန်ကောင်းတွေအင်ဂျင်နီယာကောင်းတွေပေါ်ထွက်လာစေဖို့ဆိုတဲ့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းတည်ထောင်ထားတဲ့ပြည်တည်ဦးပညာရေးဖောင်ဒေးရှင်းဟာဆိုရင်မန္တလေးမြို့မှာဖေဖော်ဝါရီလ28ရက်နေ့ညနေ6နာရီမှာပဒေသာကဝယ်ကြီးကိုရန်ပုံငွေပွဲတရက်အနေနဲ့ကျင်းပပြုလုပ်သွားတော့မှာပါဖြစ်ဒီပွဲနဲ့ပတ်သက်ပြီးတော့သတင်းစာရှင်းလင်းပွဲကိုတော့ဒီကနေ့မှမြန်မာနိုင်ငံရုပ်ရှင်စီရုံမှကျင်းပပြုလုပ်နေပါတယ်။ဒီရမုံငွေပွဲနဲ့ပတ်သက်ပြီးကျင်းပပြုလုပ်တော့မယ့်အကြောင်းကိုမိဘပြည်သူတွေသိရှိစေနိုင်ဖို့အတွက်ကျွန်တော်တို့ Skynet Up Today Channel အဖွဲ့သားတွေကလည်းရိုက်ကူးတင်ဆက်ပေးသွားပါမယ်ရှင်။ဒီလိုပဲပါလေးမှာတွေ့ရအောင်နဲ့မြန်မာချွေနေဆက်မှုစဉ်းစားရတဲ့ရှင်းလင်းပေးကြပေးပါဖြစ်ပါလေ။ဒီနေ့မှာတော့ကျွန်တော်တို့အခမ်းအနားစမှာတော့အကယ်ဒမီပြည်တည်ဦးကရမုံငွေပရိသတ်ကဘွဲမှာပါဝင်မဲ့အမှုပညာအစီအစဉ်တွေကိုရှင်းလင်းတင်ပြခဲ့ပါတယ်။နောက်တစ်ချက်ကတော့ကျွန်တော်တို့ကဒီပြည်သူ့ပညာရေးဖောင်ဒေးရှင်းကဒရာဂီတာကိုလာတာပေါ်လို့ပါ။အဲ့နာမှာတော့ဒါရိုက်တာကျော်စောလင်းအတွေးပုံရိပ်ကလည်းရမုံငွေပွဲနဲ့ပတ်သက်ပြီးရှင်းလင်းတင်ပြပေးခဲ့ပါတယ်ရှင်။ဒီရမုံငွေပွဲဟာပရာဟိတရမုံငွေပွဲဖြစ်တာကြောင့်မိမပြည်သူတွေလည်းပါဝင်လူတန်းနိုင်မဲ့အစီအစဉ်တွေပါဝင်ကြောင်းကိုလည်းသိခဲ့ရပါတယ်ရှင်။ဒီနေ့ဟိုပါဘောစာတင်ရှင်းလင်းပွဲကကျွန်တော်မန္တလေးမှာပေါ့နော်ဒီ28ရက်နေ့မှာလုပ်မဲ့ပွဲလေးပေါ့နော်အဲ့ဒီပွဲလေးအတွက်ကိုကိုတို့ဒီမှာဂျိုတင်ပြီးတော့စာတင်စီကိုအသိပေးပြီးတော့ရှင်းလင်းပြတဲ့ပွဲလေးပါ။အဲ့တော့ပွဲမှာဘယ်လိုအစီအစဉ်တွေပါမယ်။နောက်ပြီးတော့ဘာအစီအစဉ်တွေရှိတယ်ပေါ့နော်အဲ့ဒါမျိုးလေးကိုခေါ်ပြီးတော့ရှင်းလင်းပြတဲ့ပွဲလေးပါ။ဟိုမန္တလေးရဲ့မှာရှိတဲ့ပေးသက်တွေကိုကျွန်တော်တို့ဒီဟိုပါဘောအခုကဂီတလည်းပါမယ်ရုပ်ရှင်လည်းပါမယ်သဘင်နဲ့ပတ်သက်တာလည်းပါမယ်ဆိုတော့လေဒီလိုမျိုးအမှုပညာရှင်တွေအလုံးနဲ့ရင်းနေနေထိတွေ့စေခြင်းနဲ့စေရင်တာနဲ့ပါပြီးတော့မန္တလေးပေးသက်ကအမှုပညာသမားတွေဆိုလို့ရှိရင်လည်းအရန်ချစ်ကြတာဆိုတဲ့အခါကျတော့ဟိုမန္တလေးမှာဒီလိုပွဲမျိုးကလည်းဟိုတောင်းတောင်းတိတ်မလို့ဖြစ်ကြဘူးလေရှားရဲဆိုတဲ့အခါကျတော့လေအဲ့တော့ခုလိုမျိုးလာလို့ဖြစ်ကြတဲ့အချိန်လေးမှာအဘတရားအဘတရားပေါ့နော်လာပြီးတော့အပေးကြပါလို့ဖိတ်ခေါ်ကြပါတယ်ပြီးတော့ဒါလေးကပရဟိတပွဲဖြစ်တဲ့အတွက်ကြောင့်မလို့ပေးလိုက်ရတဲ့ပတ်စံတွေကအလကားတမ်းမဖြစ်ပါဘူးဒီပတ်စံတွေအားလုံးဟာဒီဖောင်ဒေးရှင်းနဲ့ဝင်သွားမှာပါအဲ့တော့ဖောင်ဒေးရှင်းနဲ့ဝင်သွားတဲ့ပတ်စံတွေကအမြဲတမ်းပန်းမှာပေါ့နော်အမြဲတမ်းထားပြီးတော့ဒီရရတဲ့အတိုးနယ်ပဲဖြစ်မှာအတိုးနယ်ပဲចောင်းသားတွေကိုဟိုထောက်ပံ့ပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုရဲ့အလှူပါအမြဲတမ်းရှိနေမှာပေါ့เนาะကျွန်တော်တို့ဒီပြည်သူ့ပညာရေးဖောင်ဒေးရှင်းပြဇက်ရမုံငွေအတွက်ကိုကျွန်တော်နဲ့ကျွန်တော်အကိုလိုဖြစ်နေတဲ့ဒါရိုက်တာမောင်မျိုးမင်းရင်းနှင်းပြည်သူနှစ်ယောက်ဦးဆောင်ပြီးတော့ကျွန်တော်တို့ပါဝင်အားဖြည့်ပါတယ်ဟုတ်အဲဒီပြည်သူ့ပညာရေးဖောင်ဒေးရှင်းရမုံငွေကာပွဲရန်ကုန်မှာနှစ်ပွဲသုံးပွဲလောက်တော့ကျွန်တော်တို့ကာပြီပေါ့အဲအကြောင်းအခုဒီတစ်နှစ်တော့မန္တလေးပြည်သက်နဲ့ပြည်သူ့ပညာရေးဖောင်ဒေးရှင်းရင်းနှီးထိတွေ့ခွင့်ရစေခြင်းလို့ကျွန်တော်တို့မန္တလေးကိုပြောင်းလိုက်တာပါအဲဒါပြည်သူ့ပညာရေးဖောင်ဒေးရှင်းအနေနဲ့ဒါပထမအဦးဆုံးပါအဲဒီမှာကျွန်တော်တို့ထူးထူးခြားခြားပါဝင်ကူညီလာတဲ့ဥပညာရှင်တွေဂီတဘက်ကဆိုရင်အင်ပါရာအဖွဲ့ပါပါတယ်ကိုညီထွတ်ရဲ့နောက်ပြီးတော့ဇာနီပါမယ်အဇာနီပြီးရင်ဝီလျံပါမယ်အစိုးပိုင်းနေဟိမဟိမနေဝင်းတို့အိန္ဒြာကျော်စင်တို့နောက်ဖြူဖြူကျော်သိန်းတို့စန္ဒီမြင့်လွင်တို့ဝိုင်းစုခိုင်သိန်းတို့ဒီဂီတဘက်ကနုပညာရှင်တွေကလည်းဒါဖောင်ဒေးရှင်းအတွက်ကိုနုပညာကြီးဘာမှမတတ်မဲ့ပဲယူဝဲနဲ့မြစ်တာဖြင့်ပါဝင်ကူညီအားဖြည့်ပေးတာပေါ့နော်အဲ့ဒါပြီးရင်ဒီတေဂီတအစီအစဉ်ပြီးတာနဲ့ဟာငါကောင်အဖွဲ့ရဲ့ဟာရရရှင်စေဒီဒီဟာငါကောင်အဖွဲ့ဆိုလဲဒါမြစ်တာဖြင့်ပါဝင်ကူညီကြတာပဲအဲကျွန်တော်တို့ဒီပတိုင်းဒီဝယ်ရင်ဆိုတော့ဟာတပြဇာမှာတော့ကိုရန်အောင်ပါမယ်ပြည်တီဦးပါမယ်အောင်ရင်လင်းပါမယ်ပြီးတော့ဆူရှပြီးတော့ဝီလျံပါမယ်ဆူမြတ်သူစာပါမယ်စူပန်ထရာငိုပြေမောင်ဝတ်မုံရွှေအဲနောက်ညောင်ညောင်တို့စင်မျိုးတို့ရွန်ရွှေတို့မြမျိုးခိုင်းတို့အဲ့ထက်မှတီလေးသည့်အဖွဲ့ဟာငါကောင်အဖွဲ့ပြန်ပါမယ်ဒါကျွန်တော်တို့မန်လီပြည်တိုက်အတွက်ကိုကျွန်တော်တို့ရဲ့ presentation အစ်စ်ပေါ့ကျွန်တော်တို့ foundation အောက်မှာကို90လောက်ရှိနေပါပြီ။ဟုတ်ကဲ့အယောက်90လောက်ရှိနေပြီ။ပြီးတော့ဟိုဒီနေ့မှာဆိုလို့ရှိရင် engineer အကြောင်းသား5ယောက်စာပြေးပါပါပြီ။အော်ကျွန်တော်တို့ကတော့ဒီ seat တက်ကတူတစ်ခုတည်းဆိုတာမျိုးဥတည်ချက်ထားတာတော့မဟုတ်ပါဘူး။ကျွန်တော်အရင်တုန်းကအခြေအနေအရနော်ဒီ seat တက်ကတူတစ်ခုတည်းကိုပေးခဲ့ရပါမယ်။အခုဒီနေ့မှာပေးလို့ရပြီဆိုတော့စက်မှုတက်ကတူအကြောင်းသားတွေကိုစာပြီးတော့ထည့်ထားပါပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီ foundation ကနေပြီးတော့ကျွန်တော်တို့အမှန်တကယ်ကိုကျွန်တော်တို့ဒီ foundation ကိုထောက်ပံ့နေတာက
6ရောက်လောက်ရှိပါတယ်နောက်ပြီးတော့အခုတို့ foundation ရဲ့ကောင်းစဉ်အောက်ကနေပဲကျန်တဲ့ဟိုဝင်ပြီးတော့ပူးပေါင်းပြီးတော့ထောက်ပံ့ပေးကြတဲ့သူတွေလည်းရှိတယ်ဥပမာစိုးမြတ်သူစားတို့ချစ်သူဝေတို့နော်ဟိုထွင်းဒရာဘူးတို့စသဖြင့်ပေါ့လေနော်ဒီအမှုပညာညီကောင်မောင်နှမတွေရောအပြင်မှာရှိတဲ့ဟိုလုပ်ငန်းရှင်တွေရောပေါ့နော်ဥပမာဒုက္ခကပါစေကံစေယုံပါဆိုလို့ရှိရင်ចောင်းသား9ယောက်ပေါ့ဒါမျိုးပေါင်းပြီးတော့ပါဝင်ပြီးတော့တာဝန်ယူပေးထားတာက48ယောက်လောက်ရှိတယ်ဆိုတော့အလုံးပေါင်း96ယောက်94ယောက်ရှိသွားပြီပေါ့နော်94ယောက်မှာ89ယောက်လောက်ကဆရာဝန်ဖြစ်ပြီးတော့ဂျန်နဲ့9ယောက်လောက်ကအင်ဂျင်နီယာចောင်းသားတွေဖြစ်ပါတယ်အဲကျွန်တော်တို့မျှော်လင့်ချက်ကတော့တစ်ခုပဲဒီပြည်သူ့ပညာရေးfoundation ကတကယ်အလုပ်လုပ်နေတဲ့ foundation တခုပေါ့เนาะပြီးတော့တကယ်လဲဟိုစေနာမေတ္တာနဲ့ဟိုအနစ်နာခံမဲ့ပြီးရင်ဂယုဏနဲ့ပြီးရင်နမူနာပေါ့အဲ့လိုနာငါးနာနဲ့ပြည်စုံမဲ့ဆရာဝန်တွေပေါ်ထွက်လာဖို့အတွက်ကိုတကယ်အလုပ်လုပ်နေတယ်ဆိုတာကျွန်တော်တို့မြန်မာပြည်အနှံပြပြည်သက်တွေပြည်သူလူထုတွေအားလုံးသိစေခြင်းနဲ့မျှော်လင့်ချက်အဓိကအရာပါပဲကျွန်တော်တို့ကဒီရန်ကုန်မှာပဲဒီဖောင်ဒေးရှင်းပွဲတွေကိုလုပ်နေတာကကျွန်တော်တို့အတွက်ဈေးစကားတိတ်ပြီးတော့များများဆဆမရှိဘူးလေရန်ကုန်မှာဆိုတော့အနုပညာရှင်တွေဆိုတော့လာကပြီးရတဲ့ချက်ချင်းပြန်သွားလို့ရအခုကျတော့ကျွန်တော်တို့အားလုံးဒီလူအင်အားကောင်းကောင်းနဲ့ကျွန်တော်တို့မန်းလေးအထိသွားပြီးတော့ဖြောပြမယ်ဆိုတာဈေးစကားလည်းပို့ပြီးတော့ကျေပြန့်တယ်ကုန်ကြမယ်ဒါပေမဲ့ဒါကိုကျွန်တော်တို့ကမကြည့်ပါဘူးမန်းလေးပြည်သက်ကိုလည်းပြည်သူ့ပညာရေးဖောင်ဒေးရှင်းရဲ့မေတ္တာစေတနာတွေကိုညီတူညီမျှခံစားစီခြင်းနဲ့ရည်ရွယ်ချက်နဲ့ကျွန်တော်တို့လာမှာဖြစ်ပါတယ်လာရောက်ဖြောပြမှာဖြစ်ပါတယ်အဲ့တော့အဲ့ဒီနေ့တာအတွက်ကျွန်တော်တို့အားလုံးမေတ္တာတရားရင်နဲ့အေးချမ်းချမ်းပျော်ပျော်ရွှင်ရွှင်နဲ့ဆုံတွေ့ကြရအောင်လို့ဖိတ်ခေါ်ခြင်းပါတယ်ဟုတ်ကျွန်တော်တို့တွေကဘယ်လိုပြောမလဲဆိုတော့เนาะမတီးမြဲတဲ့ဒုက္ခပေါင်းစုံနဲ့ပြည့်နှံ့နေတဲ့ဒီလူလောကထဲမှာကျန်လည်နေကြရတာကျန်လည်နေကြဆိုတော့အရာအားလုံးကဘယ်အရာမှမတီးမြဲပါဘူးပြောရှိမှအရာတွေအားလုံးလည်းဒုက္ခတွေပါပဲအဲ့တော့ကျွန်တော်တို့ကလည်းအခုအချိန်မှာလုံပိုင်ခွင့်ရှိနေတယ်ဆိုပေမဲ့တစ်ချိန်ချိန်မှာကျွန်တော်တို့ကနေရာဖယ်ပြရမှာပဲကျွန်တော်တို့ကတစ်ချိန်ချိန်မှာကြာရှုံးခြင်းကိုရှင်းဆိုင်ကြရမှာပါအဲ့တော့ကျွန်တော်တို့အခုလိုမျိုးလုံပိုင်ခွင့်ရနေတယ်ကျွန်တော်တို့လုံခွင့်တွေရှိနေရဆိုတော့လည်းတကယ်တကယ်ကျွန်တော်ပေးသက်တွေရအားပေးမှုကြောင့်ပေးသက်တွေကျွန်တော်တို့အပေါ်မှာချစ်ခင်မှုကြောင့်ကျွန်တော်တို့ဒီအခွင့်အရေးကိုရနေတာပါအဲ့တော့ဒီကျွန်တော်တို့အပေါ်မှာအခုလိုမျိုးကျေးဇူးရှိတဲ့ပေးသက်တွေအားလုံးကိုကျွန်တော်တို့အနေနဲ့ဒီလိုလုံပိုင်ခွင့်ရှိတဲ့အချိန်မှာတစ်ခုခုပြန်ပြီးတော့ပြန်ပေးတင်တယ်ကျွန်တော်တို့အစွမ်းရှိသလောက်လေးပေါ့နော်တခုခုလေးပြန်လုပ်ပေးတင်တယ်လို့ထင်ပါတယ်ဒါကြောင့်မို့ဒီ foundation ဆိုတာလေးကိုတည်ထောင်ထားပြီးတော့ကျွန်တော်တို့ကဟိုဒီကိုယ့်ရဲ့မိဘပြည်သူတွေအတွက်ပဲပြန်ပြီးတော့လုပ်ပေးတာပါပဲအဲဆိုတော့ကျွန်တော်တို့အစွမ်းရှိသလောက်တတ်နိုင်သလောက်လေးတော့အမြဲတမ်းဟိုအားတဲ့တရောပေါ့နော်လှုပ်ဆောင်သွားမှာပါအဲနှစ်သက်တခုကိုရောက်တော့မယ်ဆိုတော့အသက်တွေလည်းတနည်းကြီးလာကြပြီအဲတော့ကျွန်တော်တို့ကဘဝမှာအတိတ်ပဲရှိသောအလုပ်များကိုပို့ပို့ပြီးတော့လုပ်နိုင်ကြပါစေစိတ်သိလူသိနဲ့ကောင်းကျိုးလိုရာဆန္ဒအားလုံးပြည့်စုံကြပါစေလို့ဆုတောင်းပေးချင်ပါတယ်နှစ်သစ်ဆိုတာကတော့နှစ်တိုင်းမှာရှိနေမှာပါအဲဒါမဲ့လူတိုင်းမှာရှိစေချင်တာတစ်ခုကတော့အမြဲတမ်းစိတ်သိလူသိနဲ့ဘသူ့ရဲ့အရေးအောက်ကူမှမရောက်စေချင်ပါဘူးဘသူ့ရဲ့လှည့်ပြားမှုအောက်ကူမှမရောက်စေချင်ပါဘူးကိုကိုကိုပိုင်တဲ့တတိတစ်ခုနဲ့ကာကွယ်ရင်းနဲ့မိသားစုတွေအားလုံးစိတ်ချမ်းသာနိုင်ကြပါစေလို့ဟုတ်ဟုတ်ကျွန်တော်တို့ဒီမြန်မာပြည်မှာရန်ကုန်မှာဆရာဝန်တွေရှိတော့ရှိတယ်ဒါမဲ့ရှားတယ်ပေါ့အဲ့ရှားပါတဲ့ဆရာဝန်တွေရဲ့မှာပြည်သူ့ပညာရေးဖောင်ဒေးရှင်းကနေပြီးတော့ဟိုကူညီပံ့ပိုးပေးလိုက်လို့တကယ်ကိုတိုင်းသူပြည်သားတွေအတွက်ကျွန်တော်တို့ပြည်သက်တွေအတွက်တကယ်ကိုအားကိုးလောက်တဲ့ဆရာဝန်တွေထွက်ပေါ်လာမယ်ဆိုရင်ကျွန်တော်တို့တွေအားလုံးအချိန်တွေငွေတွေပြီးတော့စေနာမေတ္တာတွေပေးဆက်အကျိုးတံပါလိုက်မယ်အဲ့အတွက်လည်းကျွန်တော်တို့မျှော်လင့်ပါတယ်ဟုတ်အဲကျွန်တော်တို့မနက်ဖြန်ဆိုလို့ရှိရင်မန္တလေးမှာပေပုတ်တွေလည်းအားလုံးစတက်ပါပြီလက်မှတ်လည်းစရောင်းပါပြီလက်မှတ်တွေကချီပြစတိုးနောက်ပြီးတော့ပြည်သာရွှေကြလက်ဖက်ဆိုင်ဈေးကျူမှာရှိပါတယ်အမှဝယ်လို့ရပါတယ်နောက်ပြီးတော့ Diamond Plaza ကမဲ့ Diamond Plaza မှာဝယ်လို့ရတယ်ပြီးတော့62လမ်းပေါ်မှာရှိတဲ့အလှဘန်တပ်ပုံတိုက်အဲ့ဒီနေရာတွေမှာလက်မှတ်တွေဝယ်လို့ရပါတယ်ဟိုပွဲကိုလာပြီးတော့မကြည့်ဖြစ်ပေမဲ့เนาะဟိုပါဝင်ထည့်ဝင်ပြီးတော့လှူဒန်းကျင်တဲ့လူရှင်များရှိလို့ရှိရင်အဲဖုန်းနံပါတ် 250-794-4440 အဲ့ကိုလှမ်းပြီးတော့ဆက်သွယ်ပြီးတော့အကြောင်းကြားထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ကိုကြပါเนาะအိမ်နိုင်ရရောက်ထီကိုလာပြီးတော့အလှူခံပေးမယ့်အစီအစဉ်လေးလည်းရှိပါတယ်အဲ့ဖုန်းနံပါတ်လေးကိုကြိုပြီးတော့ဆက်သွယ်ထားနိုင်ပါတယ်ခင်ဗျာ
လက်မှတ်တွေကိုလည်းကျပ်2000ခွဲ1000ခွဲနဲ့9000လုံးနဲ့ရောင်းချပေးသွားမှာဖြစ်ပြီးမန္တလေးမြို့မှာရှိတဲ့ဗေဒါရွှေကြာလက်ဖက်ဆိုင်ကြည်ပြစတူဒိုင်မွန်ဈေးချိုတို့မှာဝယ်ယူရရှိနိုင်ကြောင်းကိုလည်းသိရပါတယ်ရှင်ယူဝပြည်သူများရှင်ပြည်တည်ဦးပညာရေးဖောင်ဒေးရှင်းကနေကျင်းပပြုလုပ်မဲ့ရန်မုံငွေပဋိသာကပွဲကိုတော့ဖေဖော်ဝါရီလ28ရက်နေ့ညနေ6နာရီမှာမန္တလေးမြို့မှာရှိတဲ့ဒိုင်မွန်ပလာဇာအပေါ်ထပ်မှာစတင်ကျင်းပပြုလုပ်သွားမယ်လို့လည်းသိရပါတယ်ရှင်ဒီရန်မုံငွေပွဲမှာနိုင်ငံကျော်အမှုပညာရှင်တေးသန့်ရှင်တွေနဲ့အတူတီလီတီအငိမ့်အဖွဲ့ဟာလီကောင်အဖွဲ့တို့ကလည်းပါဝင်ဖြောဖြစ်တင်ဆက်သွားမယ်လို့လည်းသိရပါတယ်ရှင်ဒါကြောင့်မန္တလေးပြည်သက်ကြီးတွေကလည်းလက်မလွတ်သင့်ဖို့အတွက်ဒီနေ့ကနေပြောလိုက်ပါရစေရှင်ယူဝပြည်သူများရှင်ဒါပြင် Skynet မြန်မာ App Channel ကလည်းမိဘပြည်သူတွေအတွက်ရန်မုံငွေပဋိသာကပွဲကြီးကိုဒါရိုက် live ထုတ်လွှင့်ပြသပွဲတွားမှာဖြစ်တဲ့အတွက်ကြောင့်မြို့ပြည်သူတွေစောင့်မျှော်ကြည့်ရှုကြဖို့ဒီဒီအားနဲ့သတင်းပေးလိုက်ပါရရှင်။မြို့ပြည်သူကြီးကိုမောင်မမများအားလုံးလည်းဒီစီစဉ်လေးကိုကြည့်ရှုပြီးတော့အကျဉ်းနဲ့မယ်လို့အထူးပင်ယုံကြည်မိပါရရှင်။ကျေးဇူးတင်ပါရရှင်။